မင်းသားကြီးကကန်နိုင်သေးတယ်လားကိုကန်လာမှတော်တော်ကန်တယ်ဗျမတူးလက်ပါမကတူးလက်ပါဆာဗီချိန်လက်တူးပါမလတ်တူးပါဗျပိုင်းမြင့်ငါးပြည့်ရှစ်ပါဒီဘက်ကတော့ဂျာကက်ခေါ်လေးကုမင်းသားကြီးပါဗျဒီဘက်ကတော့ညာသားလေးစာလေးကိုဂျင်းကောင်ပါပတံမပြောက်ပါဘူးဗျပတံခုနလေးဝဲဆော့ပြီးသွားပါဗျလူရှိရပြဘူးဘေးဘွာဥရေရေလင်းကိုရှိရဘေးဘွာတဲ့ရှိရခေါင်းကနီနီနဲ့ကျောင်းစီကပြန်ဝင်ကပြန်လာပြီလားလာသေးပါဘူးဗျအမေရိကန်မလတ်တူပါပြန်ပြီးကွာဘယ်နှရောက်ပြီမတူးလက်ပါကျောင်းစီကပြန်ဝင်ဖားကြမှာနောက်တစ်ပွဲထပ်ဆော့မှာဗျနောက်ပြန်ဝင်နောက်တစ်ပွဲလုပ်ပေးပါမယ်ပြန်ဝင်မတူးလက်ပါမလိုက်စားပြကောင်းပါဗျမသတိလက်ဖြစ်သွားကြမသတိလက်ဖြစ်သွားပါပြီစီရတာတဲ့ဥပြောက်ကလေးလူတွေများတယ်နော်ဟုတ်ပါတယ်ဗျတော်တဲ့ရခကြောင်းသားပြီးဆော့ပါလေမလတ်တပြီပါအဲ့တော့ကျွန်တော်မသိဘူးဗျနော်ဖုန်းမဆက်ပြသူပြောတာအကြောင်းစရာပြောမှာတော့ငါးလပိုင်းလောက်မှဆော့မယ်လို့ပြောတယ်ဗျအညာနဲ့တော့မစော့ပါဘူးဗျ။အညာနဲ့နားမှာပါ။ရှေ့ရဘေးဦးပါကွ။အတူပေါ်ရှိတာဒီနေ့လည်းမရှိပါဘူးဗျ။မလတ်တပြီပါ၊တရီလက်ပါ။မသားကြီးလို့သုံးမှတ်။ဂျင်းကောင်လို့ဇီးတော့ပါဗျ။အာမသားကြီးစာပြားဝချက်မြကွတီရ။မပူလက်ပါမပူလက်ပါ time line တစ်ခုอ่ะပြောတာจ้ะကိုရှိရပြောပါအမကတော့ file 1ပါအမကတော့ file 1ပါဗျတော့နောက်နေ့ကျမှမေးကြည့်ပါဦးဗျာတောင်းစီကဘယ်တော့ဘယ်နေ့တင်ရဲဆိုတာမက်1 5ပါအဲညာသားလေးအမတ်တက်ပါတယ်အမတ်2 5ပါဂျင်းကောင်ဘယ်မှနေရလဲကိုယ်ကျွန်တော်လည်းမသိဘူးဂျင်းကောင်နေရာစုံတယ်ဗျအဲ့ကြောင့်ကျွန်တော်လည်းတိကျမသိပါမပိုက်2ပါမကတော့ပိုက်2ပါအဘိချေ2 5ပါ
빨리 그러. 빨리 그러. 응? 빨리. 나 타이만에. 이만 와 칠롱 샹부. 막 파이 두아. มาดูไฟบาเนี่ยกูไม่ได้สาเป็นวิววาบาเนี่ยมาดูไฟบาอะไรเนี่ยกูทําไม่ได้เลยไม่สิครับเอาเว้ยตัวเป็ดตัวอยู่ที่ไหนเนี่ยว่าตัวไม่ซอดออกเนี่ยกูไม่ได้ดีกว่าทาวีซอดอ่ะเหรอกูมองดูเนี่ยตัวซอดอ่ะไม่ได้เนี่ยคุณเอาไว้มาดูไฟบา53 ba me da yok kan na ba daw shot yaw dia lu daw sin lu kat ji lu ba ji lu ma shi de ye ga chin mwa kaung de pwa ma ji ya de ya hau ba ya chin mwa kaung ni na ဒီကြံပြီးဝိုင်းတော့ချင်းဝဲကောင်းကြီးရတယ်။ဒါရရညာသားလေးတွဲမခတ်အခုဆိုတစ်ဖက်စီစော်နေကြပြီ။ဟုတ်ပါရဲ့။မဖိုက်3ပါ။ဟုတ်ကဲ့တပွဲတဲပါဗျ။မနက်ကခပ်ပြီးဝိုင်းရတယ်။ပွဲရ။ဒါတော့တင်းပွဲပါ။မနက်ကဘလူးနိုင်ဝဲကျွန်တော်လည်းမသိဘူး။ ကူမာရလို့အသွင်းမိရပါမတ်3ဖိုက်ပါအဲညာလေးတို့အမှတ်တက်ပါတယ်အမှတ်4ဖိုက်ပါမတ်2ဖိုက်ပေါ်ပါကြီးဗျ มาดูไฟออบาอ๋อมันนักกะตะบวยไหนตะบวยชอนะหอกเราไม่ตีบ่าวเปียเอาก็ปะตันปวยขับพี่ว่าบ่าอีกูอ๋อยาวนเล้งกูเบ้อยาถ่ายแล้วถ่าย ชิมาก็ไพ่10บาไม่ไล่ลูก9บาบาหน้าตาลิโล6บาบาชิมาก็ไพ่10บาเว้ยเนาะ มาสิบไฟบ่าเป็นไลน์แชร์ลิงก์เนี่ยตะมะลีอะเตลีไปจ๋าบ่าอ๋อเนี่ยมาก็တော့ไฟสิบบ่าเลยจ้ะ เออมาตูวาบิเซออบาเบกวนแล้วกูเนี่ยตามเนาะยางงงต้ายนัดกง39กวนมาแล้วเปียมาสัตตะเลยเปียมา76บา มา7สิบ่ะ67บ่ะ
74ပါကျေးဇူးတင်ပါတယ်ပထမခတ်တော့ဘူးလားခတ်ပါတယ်ဗျဘုရားပထမခုနနိုင်ဝါပါတယ်ပထမနဲ့စီတူနဲ့ခတ်တာပါဘောကမောင်ရန်ရဲရဲနဲ့ကိုမင်းသားကြီးနဲ့ခေါ်လေးနဲ့ရန်ရဲရဲကြော်စီတူကြော်ပါဗျအာစီတူလို့နိုင်ဝါပါတယ်ပထမနဲ့စီတူနဲ့ဆော့တာမကတော့87ပါဗျမတ်97ဖြစ်သွားပြီဗျဟမ်မတ်97ပါมาสิ9มาเฮ้ยเดี๋ยวไปก็ได้แล้วนี่เลยนะครับแล้วก็9 10บาทครับเส้นไหนมาบอลนี้6รอบเนี่ยก็ถี่เลยอ่ะเส้นไหนมาข้าวอย่างกูเนี่ยมา97บามาสิ9มาเสียลีรู้ตัวได้เนี่ยก็ฉีนี่ก้าวเยล่ะกูแหละโอเคดีนี้ฉีนี่ก็ก้าวมาเลยอ่ะมาก็แล้ว97บาทเลยครับมาสิ้นไหนมาวุ้ยบาเลยมา7ไหนมาไลน์ตาเนี่ยนีลาเลยเหมียวทุกคนอ่ะไลนดาเนี่ยก็วี้บาเลยจ้ะตลอดวี้บาเลยไลนดาเนี่ยดิเหมียวทุกคนเนี่ยส่วนตะนายรอบซีอ่ะจ้ะครับมาสัตตะบาเลยมาไอ้นายบาเมนดายกันน่ะไปออกเนี่ยขึ้นมาเลยจ้ะป่านนี้อ่ะมา98บาผมไม่ได้ยอดตันยอดขอแล้วบะเนี่ยวิมากวนอ่ะเสียเล็กกวนขึ้นตัวพี่ล่ะอะดาတော့ไม่ตีอูเปียกวนมากวนก็เสียเล็กกวนขึ้นตัวพี่ล่ะกูยิงว่าเราจะต้องตั้วๆขัดเนี่ยไอ้กวนอ่ะချင်းဝင်းဖြတ်ပြီးတော့သူတို့ဘောလီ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 ဘောကွင်းလောက်လိုက်တာဘလုံးတိုင်ဘက်ကမြင့်နေတယ်ဟုတ်ကဲ့နည်းနည်းမြင့်နေတာဟုတ်တယ်မကတော့လက်အိတ်ဖြစ်သွားကြီးရအဲ့ဘက်ကျန်လေးကမသိမသာလေးနည်းနည်းလေးမြင့်နေကြเจ้าซีอ่ะเปลี่ยนมาได้ป่าวเจ้าซีอ่ะตะจันหน้านี้ตรงอ่ะเปลี่ยนมาป่ะโอ้ว่าอ่ะ11ไอ้บ่า
လင်းကိုရဒီဘက်ခြားကနည်းနည်းမြင့်နေတယ်မြင့်နေတယ်အဲလိုက်ကြည့်တဲ့လိုက်ကြည့်တဲ့လူအောင်ပြောနေတယ်မအိတ်လဲပင်ပါမင်းသားကြီးတုံးတစ်ပင်ခက်ကြမှာလေဆိုရင်မင်းသားကြီးရဲ့သူ့အကောရောသွားမေးကြည့်လိုက်ပေါ့ကိုကြီးကျွန်တော်တော့မသိဘူးကြာအော်လူမမြင်ဘူးနဲ့သူလည်းပြေးပါမလို့ကြာနောက်ပြောမတ်9 11ပါမတ်11 9ပါเฮ้ยยาไม่ทําได้เอาเนี่ยเอาเฮ้ยเอาอย่า911ป่ะ911เฮ้ยยายาโอ้โหเมนายกูเมนายอ่ะอกก็เลยเมนายเว้ยไอ้ตู้อกย้ายชาไปแล้วไม่สนใจแล้วตู้เนเน่บาสกาပြောจริงกูอเซมโบเปียดาบ่ကျွန်တော်လည်းပြောတော့အဆင်မပြေဘူးလေအမကတော့ level 9ပါကဲမတ်တွဲ9ဖြစ်သွားပြီကတိုင်းခေါ်ရပါလေကိုမျိုးလေးနောက်လည်းနော်နော်အာအသားမရောကျွန်တော်တော်တော်ဥတာအိမ်နေအောင်လာလူရှင်းမလိမ့်ပါဘူးကြာမကတွဲနိုင်ပါမနိုင်တွဲပါဝေးပါလေမင်းသားကိုမင်းသားရောတော့ဘေးကိုပုတ်ချတယ်မတ်လက်တွဲဖြစ်သွားပြီဗျဟုတ်တယ်ဗျပိုက်ကအိုက်ပိုက်ချာနည်းနည်းမြေကြီးမြင့်နေလို့တဲ့အတိုင်းလင်ကိုကပြောပါလေဗျဟုတ်ကဲ့ဂျင်းကောက်ဖိုက်တာကနည်းနည်းမပြတ်ဘူးနော်မကတော့11တွဲဖြစ်သွားပြီဗျမကတော့11တွဲပါလေကင်းကဒီ3ဘယ်ကနိုင်သွားလဲတပွဲတပွဲတည်ကြပါလေဗျမနာကတော့ဟေးဟေးဟေးဘောရေးဆောက်ဖို့ဘာလုပ်လဲမတ်တွဲ11ပါဟိုမှာစမရီဘိုင်ငါမသိဘူးဟေးဟေးရှည့်ရဘူးဟေးဟေးရှည့်ရဘူးဟေးရှည့်ရဘူးဟောလိုင်းရတော့ဟေးမတ်11တွဲပါကျင်းအောင်ဖိုက်တာမပြောဟုတ်ပါလေဒီနေ့ဒီနေ့ဘယ်ကြီးကတော့မဆက်သွားတယ်ဗျနိုင်သားရဘယ်ကြီးကတော့ဒီနေ့မဆက်သွားပြီးတော့ရှင်းမခတ်ပါဘူးဗျဟုတ်လားယအဲလိတ်လေးရရှိရပြိုးလေးရညာသားလေးကိုနိုင်သွားပါလေဘယ်လောက်ကြီးခတ်ရလဲဆိုတော့5သိန်း5000ခတ်တာပါမတ်တွဲ11ပါမတ်11တွဲပါ11တွဲပါဝေးဝေးအမတ်တို့တွဲအော့ဖြစ်သွားပြီဗျဘယ်ရောကြီးကောင်းပြီဗျအမတ်ကတော့တွဲအော့ဖြစ်သွားပြီကိုဘယ်ကြီးပဲသွားတယ်ကေတီမြောပါဘယ်ကြီးပြီမှာပါဘယ်ကြီးပဲတော့ညာသားလေးတို့အမအမသားလက်မရပါဘူးကအမဟုတ်ကျွဲပါဟုတ်ကျွဲပါကိုအတိမခတ်တော့ဘူးလားကိုခတ်ပါလေဗျမခတ်ပဲနေပါမင်းနာမည်မပါပါဘူး
啊，怎么样，小哥？嘛，好对吧？我克里米啊，克里蒂要到哪样问题呢？我们来，看你看我。啊，我们低保呀，啊，国内来一个，不过标价来点不高嘛，那什么级别？那那标看粗看的。嘛，好对吧？mà tuế hậu quá người bói này luôn mới bảo dạ mà tuế hậu bà ê mà tu ai là ô xin ai dạ là ô xin ô cái mà là ô bà ngon nồi, họ bảo là clip thì nằm lười u vậy, clip điều thì nhà là, ô nhau điều số gì, số rồi, hả là, bây giờ, mà đủ là o bảo vậy, mà đủ là o bảo. ở đây là chẳng kia, ai bao vào đấy đâu vậy này, phan này là, sâu chàng tụi này nó đánh bậy. Sao đây mà con nào nữa? Mà cái đó là ô bà. Cô tiên ngư có mà này mỹ hoa cái gì? À, tiên ngư kia đây vậy. Tiên ngư ai lông ngư tròn nhẹ mà đây vậy.mà là ô bà tao khổ ra bà đấy thế mà này ô bà thì nha OK bà mẹ, mình vào à. Nhà bà đi. Là ô bà đi ạ. Mất dụng là ô bà nữa.你明啦嘛？现在都三万，比我个金刚呢？好吧，我个明来都三万五，喏。嘛，都来二吧。不要好看一点嘛，不要讲，老难。还有比什么样的比什么样的？我也是不金刚没，好给吧？这走路得不比多比难。哎，明来把我弄跑啊！给你啦。这就是台湾地位呀，地位一的，就南湾，就南湾吧，这就是南湾吧的，那个那边对吧？喏，没在三边的龙宝湾，这是开过来可以的，我们看不来。都还没有呢，喏。啊，我过来了，没有。我们那得不老稀微嘞，都我们那一个得个六十五老稀微。你在钞票话费呢？好啦，六十五。六十五的，就那么低呀？六十就那么低。那那边了吧？那个了，那边了吧？呀，要
ရှိရလားယူရောညနေလာရေမကတော့တွဲလက်ဖြစ်သွားကြီးဗျအသာတွဲလက်ဖြစ်သွားပါနော်တွဲလက်သွားတယ်နော်တွဲလက်တွဲလက်သွားခြင်းလည်းဒီသွားကြပါတွဲလက်ဖြစ်သွားပါပြီမားတဲ့ဆိုတော့မပွိုင်းလက်တွဲပါမကတော့လက်တွဲပါအာကိုဂျာကီကလက်ထူသွားပြန်ပြီကြလက်ခောက်သွားခဲ့ပါဂျာကီကလက်ထောက်လုတ်ကြသွားခဲ့မှကျောင်းစရာပွဲမရှိသေးပါဘူးကြအဲ့ဒီကဘောလေးစနေနာကဲဂျာကီယောလက်နာဝါကြီးဗျလက်နာပြီးဘောခွန်ခွာလိုက်တော့မယ်ချောလာဂျာကီယောလက်နာဝါကြီးနတ်ဆာကျင်းအောင်လေးစားလို့လားလာစီးတဲ့နေရာမားနေတယ်နေတာခံပြီးဘာလို့ဆောက်ခဲ့ပြန်အောင်လဲနော်တော့ဝမ်းဝမ်းမခက်ရဲပါဘူးလူကဘူးမှမခက်ရဲပါဘွားကြောဘွားကြောပိုက်ရှိပြီဆိုတော့ခတ်မယ်အဲကောင်းသွားပြီဗျ ဂျာကီလက်ကိုပတိရောစီးလိုက်ရဗျ ပတိသီးမကတော့လက်တွဲပါ နောက်ဒီခရူရိုက်မယ်လို့မတွဲလက်ပါ ဘုန်းနာမကိုခွေးနေဟိုးနာကိုခွေးမင်းရောမလက်တွဲပါဟုတ်ပါတော့မင်းရောက်ပြီငိုင်းလေးအောင်ဘက်ကပါဝါကင်းပိတက်ကဘသူလွတ်လာလဲကိုခွေးရဲ့အကူကြီးနာမည်တော့မသိဘူးရဘလူလဲနာမည်ပါဝါကင်းကကိုဆိုင်ပါခင်ဗျာနော်ကိုဆိုင်နဲ့ပါဝါကင်းလုံးရဲ့အခုပြောတာမဟုတ်ဘူးရအခုဘေးနာကလေးကိုပြောတာလေအမမေကိုတီးတယ်ကောင်ရဟိုတီးတယ်ပါပြီမလက်တွဲပါပတိလာမီညာသားလေးကကိုမင်းသားကြီးနဲ့အတွဲမတွဲတော့ဘူးလားဆိုတော့မသိပါဘူးဗျာတွဲတော့ဘူးဟိုပြောက်ရံရည်ရတော့နည်းနားပူစီတိုက်တယ်ဗျာဟောကြောနိုင်ငံလုံးခေကောတာပြင်းလို့ဆိုင်မှာဟောက်တာဗျာဟိုချိန်မှာလည်းရှိုးပွဲများတယ်ဟောကြောတက်တယ်ဆိုတာဟောက်တာဟောင်းသားခရီးတယ်ဘယ်လိုချောင်းသားခရီးလဲချောင်းသားမလက်တွဲပါမလက်တွဲတတိပါဘူးနော်ခေါင်းလေးတင်နော်ကဲကံပါကံလည်းကြာကောင်းလိုက်ကြဗျာကျွန်တော်ဒီနီပဲကံကြတော့မတွဲလက်ပါတွဲတွဲလူပဲတွေ့သေးရနော်တွဲလက်ပါဒီနာဘူဂျီကိုင်းနဲ့ငဆမ်းမလာပါနော်ပါပါကောင်းကောင်းလေးတို့ကြောင်းအများကြီးဒီမင်းကိုစင်ကောင်းဒီမိဘကတော့ပေါ့ပါရမဟုတ်လက်ပါมันตัวอะไรล่ะมันนายโหนี่ทุกข์กันมีด้วยมีล่ะเนี่ยแหละทุกข์ดิเอามาห่มละบาพูดเลยว่านี่เดี๋ยวกว่าลงมาอ้าวนี่จะปองซื้อเลยห่มละบาမဟုတ်လည်းပြောရတာနော်ပေါ့ဝါပလုံးကိုလိုပဲကိုလိုပဲဗင်းနာရဲ့ကြောင်ကြီးကဲ့မလဟုတ်ပါဟုတ်ကြာခင်းညံ့မှာမလဟုတ်ပါအဲ့ဒါ
တိုင်တိုင်ဟိုတာပါဗျတိုင်ပါဗျလောက်ပါနဲ့ငါတို့ပိတ်သက်တွေအာအာလွင်ကိုပါတိုင်လွင်ကိုလောက်သွားတာပါဗျပြလေးရှိရပြို့ပါမဟုတ်လက်ပါကျောင်းစီရပြမြောက်သေးပါဘူးဗျလိုက်ရပြတ်သွားတော့ပြေးနေတော့ဟောလိုက်ရပဲပြတ်နေနေတော့ဟိုနေဝင်မင်္ဂလာပါဟုတ်ကဲ့ပါဗျမိပါပါခင်ဗျာဂျိန်းနဲ့ဟုတ်ရပါဘူးကဲပြောင်းပါပဲလာဟုတ်ပါပဲဗျဟုတ်ပါတယ်ခွေးခုနအရာကျပြောင်းနေပါတယ်ဟိုနေအရာကျတေဝဲစီပါနော်ခင်ဗျာခင်ဗျာစမ်းတောင်မြုံးပါပါ快了，没上来呀！找牛背了。你俺爷，好嘞，你俺爷好嘞。你那那个，给伢俩留没得外边，没往那边好吧？你那嘛了，他来伢嘞。哪样叫我做？ကဲတွဲဟုတ်ဖြစ်သွားပြီ။ဘယ်နော်ရုံးပြီးပါတယ်ဝန်ခံမှာ။တွဲဟုတ်ဖြစ်သွားပြီ။ဘယ်နော်ဘယ်နော်ပြောတာ။ဘယ်နော်ပြောပါလဲ။ဟုတ်ဖြစ်သွားပြီ။ကိုရဲနော်ပြန်ကြောဝန်ခံချက်ကိုပြောပြပါတယ်။ဟုတ်ကဲ့ပါ။ရှင်းပါလေ။ဒီကဒီလိုမှမဟုတ်တော့ကျွန်တော်နားနေပါလား။ပြောပြပါနော်။ရစီဘွားရစီရဟိုဒီမှာတော့ဒီကောင်ကတော့ဘယ်လိုပြောပါ့မလဲဟောင်းလို့ပါဗျာဟောင်းရကိုကိုကြီးနဲ့ကိုကိုကြီးရဲ့ဒီကောင်ကိုဒီမှာတော့အောက်ဆိုင်ရှိခွင်ခတ်သွားတယ်တကယ်တော့ဒီနေ့ခတ်ပါတယ်ထရင်းဒီစင်းနေပါတယ်တဲဝဲအတွက်တဲ့ဟုတ်ကဲ့ပါဟုတ်ကဲ့ကိုကြီးပါจดติฮะโอ้ปุ๊กว่าเตียတော့ยောက်နေอีกดีกว่ากูโหเมซ่ายีมันเลยยุ่งจั่นเลยอ่ะถูกป่ะดิดีกว่าน่ะเมซ่าเมซ่าเนี่ยยุ่งกันเนี่ยจนเราหนีโทนี่แหละดีกว่าน่ะมากูเมซ่าเนี่ยเมซ่ามาหมดแล้วเฮ้ยกูเมซ่าเล่นดิโทษแทนကိုယူစားရတာရရလဲဆက်တောင်းတက်တာလားမဟုတ်လဲပြန်ပါဘယ်တော့ပြန်ရောဝမ်းကဲဘယ်ပြီးသွားကြပြီခင်ဗျာကြာကြီးဝမ်းမတော်ညံ့ပါလေခင်ဗျာလဲပင်ဟုတ်ပါကျောင်းကလဲပုတ်လဲပင်ပါအာရောက်ပါလားမဟုတ်ဘူးမဟုတ်တွဲပါမတွဲဟုတ်ပါခဲ့တယ်ညာဟုတ်ပါစနစ်သုံးပါဟုတ်ပါလားညာကြီးနဲ့ကြီးနဲ့မိမိွာမတွဲဟုတ်ပါဟုတ်ပါတယ်ကြီးဘောရောက်ပြင်းများနေတယ်ဟုတ်ပါတယ်ကြီးတကယ်ပြင်းများနေပါနော်ရှိရမောင်ရဲတော့ဖျက်လျှောက်တယ်ဗျလိုက်ထဲမှာပါကျင်တော့မဟုတ်တွဲပါကိုမင်းလိုက်နေတယ်ကိုမင်းမလာပါဘူးဗျာအမေကလည်းတော့ဝေးပါတယ်တွဲဟုတ်ပါခမကီရီဝပြန်ရောက်ပါနော်ကိုကြီးရောက်ခမကီရီဝပြန်ရောက်တာကြီးရကြပြီတဲ့ကိုမင်းသားကြီးတို့ဂျာကက်မနေလို့ဟုတ်ပါရဲ့ဂျာကက်လည်းနည်းနည်းချုပ်ကြတော့သိမဆဲတော့ဘူးပြတ်တွဲဟုတ်ပါမဟုတ်တွဲပါเสียตะโจถ่ายมาแหละโอเคပြောလိုက်ပြီอ่ะဟမ်မကတော့ဟုတ်တွဲပါဟုတ်ပါခင်ဗျာ
နောက်တစ်ယောက်လောက်ရပြီကွာငါလုံးမနည်းနည်းဝါးဝါးသိပါဟုတ်လားလဲလို့လဲဝါးဝါးတက်တိုင်းမောက်ပါနော်လုံးရပါနေပူလာပြီပြေးလိုက်တော့မနော်ဟုတ်ပါလေကိုဂျာကင်နည်းနည်းညံ့နေတာဟုတ်ပါလေကဒီကနေ့ကိုဂျာကင်ကိုမိုးတက်တဲ့ဖြူချမှာနော်ဘုံကဝေးပြေးလိုက်ဒီကနေ့ဟုတ်တော့ကောင်းလာခဲ့တော့ကားပေါင်းရတော့နော်ဟုတ်ကဲ့ကိုရဲတော်ပြောပြပါမယ်မျက်စိနောက်တယ်လို့အဲ့မင်းတို့သိတယ်ရမင်းတို့ဒီနားပဲရဒီပါကြီးအဲ့ဘက်ကျမကြီးရမဟုတ်တွဲပါတွဲဟုတ်ပါဟုတ်ပါဗျမောင်ဒူးနဲ့ဆိုရင်တော့တို့2000အောင်ပေးလို့ရပါတယ်ဗျာမဟုတ်တွဲပါသာဘချင်းတွဲဟုတ်ပါဗျတွဲပါဟောလေးတော့မင်းကဟုတ်ပါလေကမာလူလေးနဲ့တပိုင်နော်သာဘချင်းဖုတ်တွဲပါကွရောပါခင်ဗျာအေးရောဘာဖုတ်တွဲလားဖုတ်တွဲပါခင်ဗျာအေးချစ်ကျိုးတယ်ဝမ်းမမ်းအဲ့ဒါကျိုးပါအမကွိုင်းတွဲဖြစ်သွားပြီဗျเออช่างแลได้ตรงมาข้องตัดที่ได้ป่ะเนาะปุญญาบะพอยต์ด้วยป่ะนิลิ้งอูเลยอ่ะนิลิ้งอ่ะนิลิ้งก็มีကြဘူးလားဘာ50ပြောတာဒါဘာဘယ်လိုပြောလဲပြောပြလိုက်ဘူးဟုတ်ဟင်50ပဲနေနေဟုတ်လားဟုတ်တိုင်း50ပဲနေနေဟိုးခမဲလိမ့်မလိမ့်မလိမ့်မမတွဲပွိုင်ပါလိမ့်ကလေးကိုမေးကလိမ့်ကလေးလိမ့်မလိမ့်မခုပွဲမလိမ့်မလိမ့်မဝေးလက်ရှာမကွယ်ပါနဲ့လေစာလေးကကျူးသားရဲ့ဗျမပွင့်တွဲပါပွင့်တွဲပါဘာကြီးနဲ့ဘာတိလို့ရေးမပွိုင်းတွဲပါဘီဘီကွာဟုတ်ပါတယ်ကျွန်တော်ကမန်းနေပါတယ်ကိုမင်းသားကြီးဘာဖြစ်ချင်းတွဲပွိုင်းပါတော်ကမန်းနေပါရောကိုမင်းသားကြီးကြိုက်တခုမှမရဘူးအောင်တော့ဘာပြောလဲ။ဟုတ်ကဲ့ပြောတယ်။နားလေ။ကဲကံသွားခဲ့ပြီ။ဟုတ်ချင်း point တွဲပါလေဗျ။ဒီလူတွေချက်အောင်ကျိုးသွားခဲ့တယ်ကွာ။ဟုတ်ကဲ့ပြောပြပါမယ်ဗျ။အာလာ very good ။ဘယ်ကောဘောလုံးနဲ့ပါလား။လိုက်လို့မကြည့်ဘူး။မပွိုင်းတွဲပါပြီးဆုံးပါပါဗျမင်းသားတို့နိုင်ရောပါပြီမကတော့15မိနစ်12မိနစ်ပြီးဆုံးသွားပါလေအလုံးကြည့်ရှုအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်ဦးလေးရလည်းဆိုင်